လာပါကျွန်တော်ကြားပေါက်တင်ဆက်ပေးနေတဲ့ Speak to me ဆိုတဲ့အစီအစဉ်ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ် The Voice of Spring page ကိုပို့ကြတဲ့စာရီတွေဟာကျွန်တော်စီကိုရောက်လာတဲ့ပထမဆုံးစာကိုဒီတစ်ပတ်အတွက်ပထမဆုံးစာကိုပေါ့နော်ကျွန်တော်စာပြီးဖတ်ပြပါမယ်ကျွန်တော်အသက်ရှူရမှာမပြောတော့ဘူးအာကျူတဲ့စိတ်မရှိပါနဲ့ဒါကျွန်တော်ပြောချင်တဲ့ပထမဆုံးစာချောင်းဖြစ်နေလို့ပါ Speak to me post လေးမြင်တော့ကျွန်တော်ဘာလို့မှမသိတအားငိုမိတယ်အခုစာရေးရင်းကိုလှိုက်လိုက်လဲလဲငိုမိတယ်ကျွန်တော်28နှစ်ပါကရင်နီပြည်နယ်ရပါလောလောဆယ်ကျွန်တော်ပြည်ပမှာအလုပ်လုပ်နေပါတယ်တည်တဲ့အတိုင်းမှာပဲကျွန်တော်တို့ပြည်နယ်ငယ်ကလေးဟာအဆိုးဆုံးဆိုတာမျိုးတွေကြီးကြုံနေရတဲ့ပြည်နယ်တွေအတခုပါတယောက်တည်းရှိတဲ့မောင်လေးကလက်နဲ့ကင်နေတာကိုအဝေးကလမ်းကြည့်နေရတယ်။နေ့တိုင်းရင်တထိတ်ထိတ်နဲ့တနေရာပြီးတနေရာပြေးနေရတဲ့အပားကိုလည်းတနာလာတယ်။ကျွန်တော်ဘာမှမများဆဆမလုပ်ပေးနိုင်တာကိုနေ့တိုင်းတွေးမိပြီးလူကယူမလို့ပါပဲ။လုံနိုင်တာမှန်သမျှလက်လန်းမိသမျှကိုကျွန်တော်လုံနေပြီမဲ့ guilty ဖြစ်ဖြစ်နေတဲ့အခါတွေခဏတိုင်းပဲအတိတွေရှိပေမဲ့ကျွန်တော်ဒါမျိုးတွေမပြောပြတတ်ဘူးပေါ်တော်တော်ပဲနေတာမို့ကျွန်တော်ဆိုအပူသိမ့်မရှိဘူးလို့မြင်ချမယ်ထင်တယ်ကျွန်တော်သူတို့အကြောင်းနားထောင်ရတာပဲပူကြိုက်တယ်ကျွန်တော်မပြောရွှင်မှုတွေကြောင့်သူတို့ကိုရှင်ဖွင့်မနေခြင်းဘူးစာအုပ်တွေဖတ်လို့မရတခြင်းတွေနားထောင်လို့မရတော့တဲ့အထိကျွန်တော်မပြောဘူး I'm sorry တဲ့အဲ့တော့ပထမဆုံးကျွန်တော်ပြောချင်တာကတော့ဘသူ့မှဒီပြောဖို့စိတ်ကူးမရှိတာတွေပေါ့နော်ကျွန်တော်ရုံရုံကြည်ကြည်နဲ့ပြောပြတာကျေးဇူးတင်ပါတယ်ကရင်နီပြည်နယ်အားလို့ပြောတဲ့အားစာကိုဆက်ပြီးဖတ်ဖို့ကျွန်တော်တော်တော်အားတင်းရပါတယ်အဲ့ဘက်မှာဘလို့အခြေအနေတွေဖြစ်နေလဲဆိုတာကျွန်တော်သိပါတယ်ဆိုတော့ညီမစာကိုဖတ်ပြီးတော့ကျွန်တော်နားလည်လိုက်တာလေးကိုကျွန်တော်ပြန်ပြောချင်ပါတယ်အဲ့တော့ညီမဟိုဒီစာကိုကျွန်တော်စီရေးနေရင်းနဲ့အာဒီ speak to me ကိုနားထောင်ရင်းနဲ့ညီမငိုမိတယ်ဆိုတော့ညီမဝမ်းနေနေတာတွေနောက်ပြီးတော့ဒီမောင်လေးလက်နဲ့ကင်နေတာကိုအဝေးကကြည့်နေရလို့ဒီစိတ်ပူတာအားမလို့အားမရဖြစ်တာစိုးရိမ်တာနောက်ပြီးတော့ဒီပြေးနေရတဲ့အဖေကိုဒီတနာတာနားစေချင်တာဒီမကြည့်ရနိုင်တာနောက်အဲ့ဒါအပြင်ဘာမှမလုပ်ပေးနိုင်လို့ဒီ guilty ဖြစ်တာပေါ့နော်အားမလို့အားမရဖြစ်ရတဲ့စိတ်ပေါ့အဲ့ဒါတွေကိုကျွန်တော်ညီမစာကိုဖတ်ပြီးတော့ကျွန်တော်နားလည်လိုက်ပါတယ်အဲ့ဒီမှာဘာမှများများဆဆမလုပ်ပေးနိုင်ဘူးဆိုတာပေါ့နော်တတိုင်းပြည်လုံးနဲ့ရှင်ပြီးတော့ဖြစ်နေတဲ့အဖြစ်ပြက်မလို့ဒီ individually တယောက်ချင်းအနေနဲ့တကယ်လဲတိတိယယောက်များများဆဆလုပ်လို့ရတာတိတ်အများကြီးမရှိပါဘူးအဲ့ဒီအတွက်ကိုကူကူယူလောက်တဲ့အထိတော့ကျွန်တော်ကတော့အပင်မမ်းမခံစေချင်ဘူးအဲ့လိုမျိုးလည်းမတွေးစေချင်ပါဘူးဒီအခက်ခဲတွေကြားထဲမှာကိုလုပ်လို့ရတာကိုအကုန်လုတ်ပေးနေတယ်ဆိုတာလေကုကုကိုနည်းနည်းပပပြန်ပြီးတော့ credit ပေးတဲ့ဂုဏ်ယူတင်ပါတယ်။တော့ကျွန်တော်တို့ကတစ်ခါတလေအဲအားမရတာတခုတည်းနဲ့လိုတာထပ်ပို့ပြီးကိုယ့်ဘာသာကိုအပြစ်ပေးတတ်အပြစ်ပုံချတတ်တဲ့စိတ်ရှိတတ်ပါတယ်။အဲ့ဒါလေးကိုလည်းနည်းနည်းလေးလျှော့စေချင်ပါတယ်။နောက်ဘသူ့ကိုမှဘာမှမပြောချင်ရင်တော့ဒီတင်းကျပ်တာတွေကိုရင်ဖွင့်ဖို့ပေါ့နော်ဒီ speak to me အစီအစဉ်ရှိပါတယ်။ညီမဒီစာကိုရေးလိုက်ရတော့ပေါ့သွားသလားပေါ့နော်အဲ့ဒါလေးကိုပြန်ပြီးတော့ညီမစဉ်းစားစေချင်ပါတယ်ကျွန်တော်စီကိုဒီစာရေးလိုက်ပြီးတဲ့အချိန်မှာအဲ့ဒါလေးကိုပြန်ပြီးတွေးကြည့်လိုက်ပါတကယ်လို့ပေါ့သွားတယ်ဆိုရင်နောက်ကိုကျွန်တော်ကရင်ထဲမှာအများကြီးတိမ်မထားစေချင်ပါဘူးအဲ့လိုတရားရောက်ကိုပြောဖို့နောက်ကျွန်တော်တို့စီကိုဒီလိုဖွင့်ပြောဖို့ပေါ့နော်ဆက်ပြီးတော့စ조사ပေးပါဘာလို့လဲဆိုအရန်ဒီတက်ပို့ပြီးတော့ကျွန်တော်မတင်ကျက်စေချင်လို့ပါကျေးဇူးတင်ပါတယ်နောက်ထပ်စာတစ်စာကိုကျွန်တော်ဆက်ပြီးတော့ဖတ်ပါမယ်အသက်38နှစ်မှာကိုလှုပ်ချင်တာကိုစားလှုပ်ဖို့အခွင့်ရေးတော့ရှိလာပါတယ်ဒါပေမဲ့တသက်လုံးရုန်းကန်လှုပ်ရှားလာရတော့အခုမှတော်တဲ့လွတ်ခံရမယ်ဆင်လို့ပဲရှင်းနေနောက်တိုးယုံယုံကြည်မှုပဲရှိတယ်အကူညီကလိုချင်တယ်ဒါပေမဲ့အကူညီယူဖို့လည်းလက်တွန့်နေတယ်ဥပမာပြောတာပါတဲ့ရှေ့ကိုဆက်သွားဖို့လုံလောက်တဲ့အတွေ့အကြုံလည်းရှိပါတယ်ဒါပေမဲ့ရှေ့ဆက်ဖို့ပင်ပန်းနေတဲ့ကိုကြားရည်တဲ့အခုလက်ရှိဘာအလုံးမှမလုပ်နေရဘူးဒါပေမဲ့ဘဝကိုအရင် boring ဖြစ်နေပါတယ်ဖြည့်ရှင်းနေတဲ့အဲ့ဒီစိတ်ခံစားချက်ကိုလူတစ်ယောက်ကိုပြောပြပါဆိုကိုကြားကိုပဲပြောချင်တဲ့စိတ်ဖြစ်နေလို့ speak to me ကနေပြောပြတာပါကိုကြားစီကနေတခုခုသာပြန်ရရင်
တိတ်စိတ်ချမ်းသာမှာပါပဲတဲ့ဘရိုရေဘရိုဆာကိုဖတ်ပြီးတော့အာကျွန်တော်တခါတွေးမိတာလေးပေါ့နော်အဲ့ဒါလေးကိုပြောပြချင်ပါတယ်ကျွန်တော်အသက်ကအခု39နှစ်ပါကျွန်တော်စိတ်အထင်ကျွန်တော်တို့ရဲ့ live တွေအားပေါ့နော်အသက်30ကျော်လာတာနဲ့ဒီ video games တွေကဒီခက်ခဲတဲ့ level ပေါ့ difficulty level ကိုတဖြည်းဖြည်းမြင့်လာတယ်လို့အာဘယ်လိုခေါ်မလဲဘာမှအရင်အားလောက်မလွယ်တော့တယ်လို့ပေါ့နော်အဲ့လိုဖြစ်နေတာပေါ့အာနောက်ထပ်ဖြစ်တတ်တာတခုက30ကျော်တာနဲ့အရင်ကပြောတဲ့ထင်ပြီးကျွန်တော်တို့လှုပ်ခဲ့တဲ့တော်တော်များများဒီစိတ်လှုပ်ရှားခဲ့တဲ့အရာတော်တော်များများအရင်အားလောက်စိတ်လှုပ်ရှားစရာမကောင်းတော့တာကိုဘရိုလည်းသတိထားမိလားမသိဘူးဒါပေမဲ့ဘရိုမှာရှေ့ကိုဆက်သွားဖို့လုံလောက်တဲ့အတွေ့အကြုံရှိနေတယ်လို့ပြောတာအဲ့ဒါဝမ်းသာစရာပါဘရိုမှာလိုနေတာကျွန်တော်ထင်တာတော့ motivation ပေါ့ motivation နဲ့ဒီရှေ့ဆက်သွားဖို့လုံလောက်တဲ့အကြောင်းပြချက် reason တခုခုဖြစ်မယ်ထင်ပါတယ်ဘရို boring ဖြစ်နေတယ်ဆိုပေမဲ့အဲ့ဒီတစ်ချိန်မှာပေါ့နော်ဒီ boring ဖြစ်ရတာကို boring ဖြစ်လာတဲ့နေ့ရောက်လာမယ်လို့ကျွန်တော်ယုံကြည်ပါတယ်အချိန်လေးခဏစောင့်လိုက်ရင်ဘရိုခုနကပြောထားတဲ့ဘရိုရဲ့ experience တွေအတွေ့အကြုံတွေနောက်ဒီ confidence တွေအရင်ရှိခဲ့ဘူးတဲ့ confidence တွေပေါ့နော်အဲ့ဒါတွေအလုံးအရင်နဲ့ပြန်လဲဝင်ရောက်လာပါလိမ့်မယ်လို့အခုတော့ဘရိုခေါင်းကနည်းနည်းလေး cloudy ဖြစ်နေတယ်ဒီတိမ်ထူတဲ့တိမ်နေထူနေတယ်ပေါ့နော်အဲ့လိုပြောရရင်တော့အဲ့လိုဖြစ်နေသေးလို့ဘာမှပြပြတတမမြင်ရသေးတာလည်းဖြစ်နိုင်ပါတယ်ဘရိုโอเคသွားမယ်လို့ကျွန်တော်ယုံကြည်ပါတယ်ဘာလို့လဲဆိုတော့ sometimes believing is all we have ပါနောက်ထပ်စာတစ်စောင်ကတော့ဒီလိုရေးထားပါတယ်2019မှာတည်းဟာတဲ့10တန်းအောင်ထားပြီမဲ့ယူနီမတက်ရသေးပါဘူးတချို့သောရွယ်တူလူငယ်တွေတော်ထဲမှာရှိနေတာကိုလည်းနားလဲပါတယ်ဒါပေမဲ့လေအခုနေနေတဲ့ပတ်ဝန်းကျင်မှာယူနီတက်နေတာကတာမန်လိုပဲပြောနေကြတယ်အဖွဲလိုက်ဒီမှာယူနီမတက်ဘူးဆိုပြီးပြောခဲ့တဲ့သူတွေကလည်းနိုင်ငံခြားရောက်ကုန်ကြပြီဆိုတော့ညီမတို့လို rich kid လည်းမဟုတ်စကားစားလက်အောက်မှာလည်းယူနီမတက်ချင်တဲ့လူတွေကအခုလမ်းပျောက်တယ်လို့ခံစားနေရပါတယ်ပြီးတော့ငငယ်တွေကဆရာဝန်ဖြစ်ချင်နေတာနိုင်ငံခြားမှာစွန့်စားကြည့်ဖို့ကလည်းအဆင်မပြေဘူးလုံးဝပဲတဲ့အိမ်ကမထောက်ပံ့နိုင်ဘူးလေတဲ့အဲ့တော့ငငယ်တဲ့အိမ်မက်တွေကိုစွန့်လွတ်ပြီးတခြားကယ်ရီယာကိုရွှေ့လိုက်တင်တလားတဲ့အမ်ညီမပြောတာကိုအပိုင်းနှစ်ပိုင်းလေးခွဲပြီးတော့ကျွန်တော်ဖြေချင်ပါတယ်ပထမတစ်ခုကတော့လမ်းပျောက်တယ်လို့ဖြစ်နေတယ်ဆိုတာပေါ့နော်ဒီလောက်ဆိုးရွားတဲ့အခြေအနေမှာလမ်းပျောက်တယ်လို့ခံစားရတာဘာမှမမှားဘူးလို့ထင်ပါတယ်ခုနညီမပြောနေတဲ့ဒီ normalize လုပ်ပြီးတော့ပျော်နေတဲ့သူတွေကသာမှားနေတာကျွန်တော်ကိုယ်တိုင်လည်းဒီ industry တွေကလူကိုယ့်ရဲ့ music industry တွေကလူတွေပေါ့နော်ပုံမှန်အလုပ်တွေပြန်လုပ်နေတာတွေ့ရင်ငါရောဘာလို့ဒီရောက်နေပြီးတော့ဒီလိုလူတွေကိုကူညီနေရသေးတာလဲပေါ့နော်အဲ့လိုမျိုးတန်တရာဝင်ကျင်တယ်လို့ဖြစ်တယ်ကိုလုပ်နေတဲ့အလုပ်ကိုဒါပေမဲ့ကိုယ့်ရဲ့ရည်တည်ချက်ကိုတော့တစ်စက်မှကျွန်တော်နောင်တရဖို့မရှိဘူးဆိုတော့ညီမရဲ့ career choice ကိုကျွန်တော်ကအကြံပေးရတာတော့အရန်တာဝန်ကြီးလွန်အားကြီးပါတယ်ဒါပေမဲ့ကျွန်တော်ပြောတတ်တဲ့လောက်လေးပြောကြည့်မယ်နော်ငငယ်ရအိမ်မက်တွေကိုအခုစွန့်လွတ်ဖို့ကြတာလေအရန်စောသေးပါတယ်ကျွန်တော်တို့အာမပေးဘူးပေါ့နော်ကျွန်တော်တကူစာမြင်တာကနေပြောရရင်တော့ဒီဈေးကြောင်းမတက်ရသေးဘူးဆိုရင်ဒီဈေးပညာနဲ့နှိစက်တဲ့တခြား scholarship program တကူကူဒါမှမဟုတ်ဒီတဘာဝပတ်ဝန်းကျင်ထိန်းသိမ်းရေး program ဥပမာပြောတာနော်အဲ့ဒါမျိုး scholar တွေကျွန်တော်ရှောက်ကြည့်စေချင်ပါတယ်ထိုင်းမှာထိုင်းနိုင်ငံမှာပေါ့နော်အဲ့လို program တွေ yearly ခေါ်နေတာရှိပါတယ်ဈေးလည်းအရန်တက်တာပါတယ်ကျွန်တော်တင်တာတချို့ဆို free လုံးဝ totally free ပါဒီကိုကသွားရဲလင်းရင်လက်မှတ်ခါတို့ဘာလို့လောက်ကလွင်ကျွန်တော်အားလုံးတို့တာဝန်ယူရလို့ကျွန်တော်ကြားပူပါတယ်အဲ့တော့အဲ့ဒါတွေမသွားခင်မှာညီမက IELTS တို့ဒီ TOEFL တို့အဲ့ဒါတွေပေါ့နော်စားတဲ့တို့ရဲ့တို့လိုအပ်ချက်ဒီစာမေးပွဲတွေပေါ့နော်အဲ့ဒါတွေကိုလောလောဆယ် first step အနေနဲ့ပေါ့စိတ်ပြေလက်ပြောက်လေး try ထားကြည့်ပါလားပေါ့တက်ထားကြည့်ရင်များအဲ့လိုပုံများကောင်းမလားပေါ့နော်အဲ့ဒါတော့ကျွန်တော်လလောဆယ်ညီမပေးတဲ့စာပေါ်မှာဖတ်ပြီးတော့ပြောလို့ရတဲ့အကြံပေးလို့ရတဲ့အကြံပေါ့နော်ဒါပေမဲ့အဲ့ဒါအလုပ်ဖြစ်မယ်မဖြစ်ဘူးဆိုတော့ညီမအတိဆုံးဖြစ်မှာပါပဲကျွန်တော်ကတော့ဒီလောက်ပဲကျွန်တော်လလောဆယ်မှာပြောတတ်ပါတယ်ဟုတ်ကဲ့နောက်ထပ်စာတစ်စောင်ကိုကျွန်တော်ဖတ်ပါမယ်2ရက်2လ2021မှာကျွန်မ CDM စလုပ်ပါတယ်တနှစ်လောက်အထိအလုပ်လက်မဲ့ဖြစ်ခဲ့ပါတယ်အခုတော့ရက်တည်ဖို့အတွက်အပြင်မှာအလုပ်လုပ်နေပါတယ်
ခုလုပ်တဲ့အလုပ်ကိုသဘောမကျဘူးဒါပေမဲ့ကျမကျွမ်းကျင်တာဆိုလို့ဒါပဲရှိတဲ့အတွက်လုပ်နေရပါတယ်ကျမမပြောတဲ့အလုပ်ကိုလုပ်နေရတော့အလုပ်သွားကနေတိုင်းငိုချင်ပါတယ် depression တွေဝင်ပါတယ်တဲ့စားတော်တော်လေးပါပဲအဲ့တော့ညီမရေကိုမလုပ်ချင်တဲ့အလုပ်တစ်ခုကိုပေါ့နော်အဲ့ဒါကိုလုပ်နေရပြီးတော့ဒီ CDM လုပ်ပေးနေတာကိုကျွန်တော်ကလေစာကျေးဇူးတင်ကြအောင်အရင်ပြောပြချင်ပါတယ်မလုပ်ချင်တဲ့အလုပ်ဖြစ်နေတဲ့အတွက်မပျော်တဲ့အလုပ်လည်းဖြစ်နေတဲ့အတွက် depress ဖြစ်ရတာအလုပ်သွားမယ်ဆိုငိုချင်တာပေါ့နော်အဲ့ဒါလည်းတဘာဝကြတာပါပဲကျွန်တော်မေးချင်တာလေးတစ်ခုတော့ရှိတယ်အဲ့ဒါအရင်အလုပ်ကရောညီမပျော်တဲ့အလုပ်ပဲလားတခြားကိုလှုပ်လိုက်ခြင်းနဲ့အလုပ်တစ်ခုခုဒါမှမဟုတ်ပျော်မဲ့အလုပ်နောက်ထပ်တစ်ခုခုရောညီမမကြံအောင်မလားပေါ့တခါတလေတချို့လူတွေမှာဆိုရင်ကိုလက်ရှိအလုပ်ကိုမပျော်ဘူးမပျော်မှန်းတော့သိတယ်ဒါပေမဲ့ဘာလုပ်ရင်ပျော်မယ်ဆိုတာလည်းသူတို့သိမနေပြန်ဘူးပေါ့နော်အဲ့ဒါလေးတစ်ချက်လောက်ကျွန်တော်ပြန်ပြီးတော့စဉ်းစားပြေးကြည့်စေချင်ပါတယ်တခြားပျော်တဲ့အလုပ်တွေရှိနေတယ်ကိုကသိနေတယ်ဆိုရင်လည်းဘယ်အရာတွေကအဲ့အလုပ်တွေကိုလုပ်ဖြစ်ဖို့ဟန့်တားနေတယ်လဲဆိုတာကိုကျွန်တော်တို့စက်စင်းစားရမယ်အချက်ပါညီမအဆင်ပြေပါစေရှာနေတဲ့အဖြေလည်းအမြန်တွေးပါစေအာတကယ်တော့ကျွန်တော်တို့ခက်ခဲနေစေတဲ့တချို့ကိစ္စတွေရဲ့အဖြေဟာကျွန်တော်တို့ကောင်းထဲမှာကျွန်တော်တို့စီမှာရှိနေပြီးသားဖြစ်နေတတ်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ဒီတစ်ပတ်ကျွန်တော်ပို့ထားတဲ့နောက်ဆုံးစာကတော့မင်္ဂလာပါကိုကြားတဲ့အချိန်ပေးပြီးpodcast လေးတွေပြန်တင်မင်းနေတဲ့အတွက်အရင်ဆုံးကျေးဇူးတင်ပါတယ်ဒီလိုအခြေအနေဇိုးကြီးထဲမှာစိတ်အတက်အကျမြန်တာခံစားနေရပါတယ်ဥပမာဒီနေ့အားယူပြီး protective person ဖြစ်အောင်တကူကူတင်ယူတာဖြစ်ဖြစ်လှုပ်လိုက်နိုင်ပေမယ့်နောက်တစ်ရက်မှဘာမှမလုပ်နိုင်အောင်စိတ်ကျနေတာမျိုးပါဒီနှစ်ခုကြားထဲမှာဘလိုမျိုးအတက်နိုင်ဆုံးတည်ငြိမ်တဲ့အနေအထားလေးဖြစ်အောင်ဘယ်လိုအရာတွေလုပ်တင်တယ်လဲပြောပြပေးပါဦးနော်စာဖတ်ပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ဆိုတော့ bro depress ဖြစ်နေတဲ့ကာလပေါ့เนาะဒီလိုမျိုးဒီစိတ်အတက်အကျ bro ဘာသာ bro ပြောတဲ့စကားအရာဆိုရင်အဲ့လိုဖြစ်နေတဲ့ကာလဆိုရင်နေ့တိုင်း productive ဖြစ်ဖို့ဟာအင်မတန်ခက်ခဲပါလိမ့်မယ်အကြံပေးရမယ်ဆိုရင်တော့ကို productive ဖြစ်တဲ့နေ့တွေဆိုရင်ပေါ့เนาะကိုအဲ့လိုအအောင်မြင်မြင်လေးလာလိုက်နိုင်တယ်ကိုတစ်ခုခုလှုပ်လိုက်နိုင်တယ်ဆိုရင်ကို appreciate လုပ်ပေးပါချီးကျူးပါအသေးအမွှားကိစ္စလေးဟာအစားပေါ့ပြန်အဲ့လို protective ဖြစ်သွားစေတဲ့ဒီ stimulus ဒီ stimulation ကိုမှတ်ထားပါတကယ်လို့အဲ့ဒါကိုနောက်နေ့အထိတည်သွားလို့ရရင်တည်သွားပါအဲ့လိုဖြစ်မနေဘူးဆိုရင်လည်းဘာမှပြဿနာမရှိပါဘူး bro ကဘာအလုပ်လုပ်မှန်းဘာသင်ယူနေမှန်းကျွန်တော်မသိတော့ကျွန်တော်ပေးတဲ့အကြံအသုံးဝင်ချင်မှဝင်ပါလိမ့်မယ်ဒါပေမဲ့ပုံမှန်အချိန်မှာတော့ကျွန်တော်တို့ကနေ့တိုင်း productive ဖြစ်နေဖို့ခက်ခဲပါတယ်အခုအချိန်နေမှာတော့အခုလိုအချိန်နေမျိုးမှာပါနော်အခုလို productive ဖြစ်နေတာအခု bro ခုနကပြောသလိုတရက်တလေလေးဖြစ်နေတာအဲ့လို productive ဖြစ်နေတဲ့ရက်တွေဒီလိုတချို့တဝက်ရှိနေတာဟိုက bro ရဲ့ကြိုးစားမှုလို့ယူဆရမှာဖြစ်ပါတယ် bro စာရေးရတဲ့နေရာမှာမကြခင် show တွေမှာအတူပြန်ကဲရဖို့အတင်းစောင့်နေပါတယ်ကိုကြားရေးလို့ရှိတာပါတယ်ကျေးဇူးတင်ပါတယ်အဲ့ရက်ကိုကျွန်တော်လည်းစောင့်နေတာပါပဲကျွန်တော်အစီအစဉ်ကိုဒီတစ်ပတ်မှာခဏလေးနားချင်ပါတယ်ပို့ထားတဲ့စာတွေအများကြီးချင်ပါသေးတယ်ကျွန်တော်မဖြစ်ဖြစ်အောင်နောက်တစ်ပတ်ဒီမှာဆက်ပြီးတော့တင်ဆက်သွားပါမယ်ကျေးဇူးအများကြီးတင်ပါတယ်